ีเนี้ยเราไอ้เนี่ยไรอะเฉยเนาะคนเนี้ยเราทำไมมันซ่าไงแล้วมองเราเราจะเอาไปเนาะไอ้สมัยยันนั่นมีอะไรบ่ได้ไหมกูยังไม่กลายด่าจ้าเราเขาเล่าเขาเดี๋ยวสมัยแม่เนี่ยชี้เนี่ยส่วนยันยังมาซ่าเนี่ยปงปองเนี่ยมาพิจิตรเนี่ยกลายด่ากูเป็นเราเว้ยไอเดียเราหลุดดีกูเอ๋ยปงวันตุ่นเปียไล่เปียมาเปียงเล่นไหนสุดเลยเชี่ยที่ไอเดียสมบูรณ์ไม่เปียไหนบ่เนาะไอเราเนี่ยมันเนี่ยไรอะแล้วเขาสมัยชี้อะไรจ้าเราเนี่ยมาก็ยังว่าเราชี้ไล่ดูไล่ไปบ่เนาะสุดท้ายไม่มาอย่างส่วนวันก็บ้านเองย้ายได้ชิมาติ้งมีชี้เดียวที่ละม้าเล่าเราไปชี้เดียวบ่เนาะไอการนี่ทราบอยู่ท่าไล่ด่าส่วนเล่นเนี่ยบ่เขาอะไรรู้ได้ไหมအမေကတော့သူကကြတော့ဟိုနေ့စီကရိုက်နေနေအဲဇက်ဝင်ကန်တစ်ခုအတွက်ပေါ့နော်ဇက်တိန်ဇက်ဝင်ကန်တစ်ခုအတွက်ကိုသူလိုအပ်လို့ဆိုပြီးညှက်လိုက်တာသူပြီးမှညမညှက်တာပါဒါမှမဟုတ်တကယ်တော့ပို့စင်တာကြောင့်ရှေ့သိနောက်သိဖြစ်သွားပါပေါ့နော်အဲဆရာကကြတော့ဒါကတော့အရင်ထဲကလည်းအဲ့လိုမျိုးဟိုသဘောတူကြပြောကြတာပေါ့နော်အဲအခုကကြဘယ်လိုလဲဆိုသူကလည်းအမှန်တိုင်းပြောသပင်ရှိယူမညှက်ချင်ဘူးညမလည်းမညှက်ချင်ဘူးဒါမှဒီဇလန်တွဲရဲ့လိုအပ်ချက်အရာနှစ်အောင်လုံးကညှက်လိုက်ရတဲ့ပုံစံအဓိကတော့အလုံးနဲ့ပတ်သက်ပြီးညှက်လိုက်တာပါဟုတ်ဟုတ်အဲအခုညမဟိုဒီဒါမဲ့လေးရက်နေကြလို့ရှိရင်အီရိုမရှိုးမှာညီမတချင်းဆိုမယ်ပေါ့နော်ညီမရဲ့ကိုပိုင်တချင်းပထမဆုံးထွက်မဲ့ကိုပိုင်တချင်းကိုညီမ stage ပေါ်မှာပြည့်တက်နေတဲ့တူတူဆိုမယ်ပေါ့နော်ပြီးတော့ဒီတချင်းကကြတော့ live လည်းလွှင့်မယ်ပြီးတော့အဲ music video အနေနဲ့လည်း Facebook မှာဖြန့်မယ်ဆိုတော့အဲ့တချင်းလေးကြလို့ရှိရင်အားပေးပါအောင်လို့ပြီးတော့အခုညီမအစ်စ်ထက်ရိုက်မယ်ဇန်လန်တွေအစ်စ်တွေကြလို့ရှိရင်အားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်လောလောဆယ်ညီမဒီ stage performance ပုံစံမျိုးကိုပဲဟိုအရင်ဆုံးထွက်မယ်ပေါ့နော်အဲ့လိုလေးအရင်ထွက်မယ်ပြီးလို့ရှိရင်ညီမဒီမန်လေးမှာသွားပြီးတော့မန်လေးကသွားရိုက်ဖို့ရှိရယ်ဆိုတော့အဲ့ဒီမန်လေးကရိုက်နေတဲ့တန်းထဲမှာဟိုပြေးဦးနေဘက်တွေနောက်ပြီးတော့ဟိုစကိုင်းဘက်တွေအင်းဝဘက်တွေမှာလှည့်ပြီးတော့အဲ့ music video လေးကိုရိုက်ဖို့တက်စဉ်းစားပါတယ်ဟုတ်အချင်းကတော့ဟိုအချစ်တချင်းပေါ့နော်တယောက်နဲ့တယောက်ဘလောက်တိချစ်လဲဘလောက်တိစားရှိလဲဆိုပုံစံလေးပါဗျာအဲအဲ့ဒါရင်ခုန်နှောင်းတဲ့စိုးရိမ်တာများတယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုကိုကိုရန်ကတကယ် professional အဆိုတော်လည်းမဟုတ်ဘူးဝါသနာရအဲ့လိုစုံနေရတယ်ပြီးတော့ဟိုညီမဒီဟိုဘယ်လိုခေါ်မလဲဟိုနေရနေပရိသတ်တွေဖိတ်လို့လိုက်ပြီးဆိုတာဆိုရတာပဲရှိတယ်ပေါ့နော်အရင်တော့ဆိုရင်အဲ့လိုကိုရိုင်းနဲ့တချင်းနေလည်းမလုပ်ဘူးအတွေ့အကြုံလည်းမရှိဘူးဆိုတော့ကိုယ့်ရဲ့ပထမဆုံးတချင်းကိုပရိသတ်တွေလက်ခံပါမလားနောက်တစ်ခုကအစိုးဆုံးကပါလဲဆိုဒီတချင်းတန်ကိုကြားလိုက်တာနဲ့ပို့ချပြုခင်ရဲ့အတန်ဆိုတာကိုသိပါမလားဆိုတော့အဲ့ဒါကိုစိုးရိမ်တာပါပဲဟုတ်ဟုတ်တချင်းနဲ့မေက you are my life လို့ပြောတာပါလေဟုတ်ဟုတ်ညီမကိုအမြဲတမ်းအားပေးကြတော့ကျေးဇူးအများကြီးတင်ပါတယ်ညီမအမြဲတမ်းဆက်ပြီးကြိုးစားတော့ပါမယ်လို့ပြောချင်ပါတယ်ရှင်